あれあれ、アゴシアゴシのスルスマボエ。あれあれ、アゴシあ、アコジあれ、ゴシあ、ゴシシバレバレアコジのゴシシバレバレあれ、ゴシあれ、ガラマレバマディゴラアゴシバマビューラバレバマビューラバレラバレラあれ、ガラマレビングラディガレバマディゴサポジシラアゴシあれ、シルヤラあ、シルヤラマティロカウエラガハラ、ポタエイナルクエティワあれ、アゴシバラマティゴサポジシラレアゴサポイシラレアゴシャウジョウサポジャタアシャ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 レジジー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 サパラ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 サパအဲ့လိုမကောင်းလို့ဒါလည်းမကောင်းဘူးအဲ့လိုမြည်တာပေါ့နေရလေနေမယ်တင်းကျွတ်ကျွတ်တင်းကျွတ်အတဆောက်ဖို့တခုတည်းလားဟုတ်တယ်ဘယ်သူမှမပေါ်မပါဘူးလေတဆောက်ဖို့တဆောက်ဖို့မှာကာလမပြတ်မှာအကုန်တဆောက်ဖို့ကြမှာပြတ်မှာအဲ့ဒီအဲ့ခုစီဟမ်ခုစီဒါလည်းမပုံနေစစ်ခံပြီလားအဲ့ကာလမကမကောင်းဘူးအကုန်စီကာမကောင်းကန်ရှော့တော့ကာမကောင်းဘူးအဲ့ကာလမကမကဘူးအကိုစီကာလမဘာမတေကိုသပလာတဲ့ကာလမစပါကိုလီပတ်တလိုက်တဲ့အကိုစီချောချောကြီးဖြစ်နေမှာပေါ့နော်။ဟောတက်လဲပဲကြီးမင်းပါရီစပါ ਉਹ လေလဲပါတင်တာမချောကိုမကိုမချောလာကာလမရစပါကိုလီပတ်တလိုက်တဲ့နော်။အဲ့နဲ့စကောဝိုင်းလို့ခေါ်တယ်နော်။လေနဲ့ကြောက်ဆောင်နဲ့တိုက်꿰သွားတယ်အကိုစီ။ဒုက္ခအသက်လူတော့အရန်နာတယ်ဘာလို့။ဘာလို့။လေနဲ့ကြောက်ဆောင်နဲ့တိုက်နာတယ်။ဟုတ်။အဲ့ကာလမရဲ့စပါကိုလီပါတယ်လီနဲ့ကြောက်ဆောင်နဲ့တိုက်꿰သွားတယ်။ကာလမရဲ့စပါတယ်လီပေါ်မှာဝဲလေဝဲလေ။ဟဲ့။အဲ့ဒါသကောဝိုင်းလို့ခေါ်တယ်။ဘာလို့လဲ။သကောနဲ့ဝိုင်းပြီးပြတ်သိမ်းရတယ်အဲ့စပါတယ်လေနားမလဲပါမလဲ။အဲ့ကိုစီကာလမစပါကုံသွားပြီနော်။အဲ့ဒါကုံတယ်လို့လာရဲ့။ကုံတာဘောတကယ်ပုံပုံဟင်းတယ်။အဲ့ရအကိုစီကလမလေးဘာမတေကိုရလုံးဘာမတေကအာကိုရအမရကိုကားပြချင်တာကားပြလိုက်စမှာကြွတ်ထောင်တယ်လို့ပဲအဲ့ကောင်ကားပြချင်တာကားပြချင်ကားပြလိုက်လို့အဲ့စက်ကမပူလို့ပါအဲ့ရပူစင်မိကပူတဲ့အင်လေအဲ့ရအကိုစီကလမလေးဘာကဘာမတေကအာကိုရအမရကိုကားပြမယ်ကားပြအဲ့ကားပြခွင်းနဲ့ပြစ်မယ်ငါတော့ရှာထုတ်ပြတယ်ဆိုပြီးဒီခွင်းနဲ့ပြစ်ကလာတော့ဖယားရှင်ကိုစိုးပါအကိုရှင်ကိုစိုးမယ်အဲ့နထနထငါတော့ထောက်တော့မရဘူးထုတ်မရမယ်ဘာသွားတာမင်းနှစ်ထုတ်တယ်ကောင်နှစ်တုံးဖို့တုံးလို့တုံးလို့နားထောင်အဲနှစ်တုံးဖို့တုံးလို့တုံးလို့အရကလမလေးနေပါတိလို့ညီလာနေအရကလမလေးနင်းတို့အိန္ဒိယပြပါလေအရကလမလေးခေါ်လीအဲ့ကောင်ခေါ်ထားသမှာဗျာစိတ်စင်းရဲမှုကောင်းတယ်အရကလမလေးအပလေးပြငါတို့ကတော့မယ်ငါတို့ကတော့မယ်အရပလေးပြတို့ကျက်ကောင်ကတော့နွားတို့နဲ့ဆေးရတော့မှာကျက်ကလေးရှာရဲဦးရကေဦးရကေစကေစကေစကေလာတမ်းမီရဲကျက်ကလေးရှာရဲဘူးလာရချာနာကျေဘူးလာရချာကျွန်တော်ဖြစ်တတ်တယ်လားဘူးလာရချာအရေပြာရှိခုပြီးပြာရကလည်းမလကားတော့လာပြီဟောအာစပနိတူရာရကိတူပြာရကိတူမေရစပနိတူရာရကိတူပြာရကိတူမေရစပနိတူရာရကိတူပြာရကိတူစူလီယာစူလီယာဟောစူလီယာဟော
todelin lah liau nida. Are kau cide le nabu. Hey, come. Show me something. India, the China, man.